ဘုရားခင်ကရောမြတ်ကြီးဒီ1992ချိန်တိုင်းတိုင်းအရေးကြီးတဲ့စကားကိုမှားတယ်ဆိုတဲ့ဒကာဓမ္မတွေမှားရတယ်နော်ဘုရားမြတ်ကြီးကပြန်1992ချိန်တိုင်းတိုင်းမှားတယ်ဆိုတော့ဖြင့်ဘောတမင်းညာအရေးကြီးလို့မှားတာမဟုတ်ပါလားအလုံးစုံအရေးကြီးလို့မှားတယ်ဆိုတဲ့ဥစ္စာဖြင့်တော်ရုံမှားစရာမရှိပါဘူးအားလုံးခန္ဓာစသိမ့်မငြိမ့်နေတဲ့ပုဂ္ဂိုလ်ဟူသမျှဖြင့်ခရီးဆက်ရတယ်နော်ခန္ဓာစသိမ့်ငြိမ့်မိတဲ့ပုဂ္ဂိုလ်တွေတော့ပါတော့ဒါအရေးမကြည့်တော့ပါဘူးခန္ဓာစသိမ့်မငြိမ့်နေတဲ့ပုဂ္ဂိုလ်တော့မှဖြင့်ဩဘုရားကြီး1992ချိန်တိုင်းတိုင်းမှာတာဖြင့်တို့ကသမဉ္ဇဏနဲ့ဆောင်လည်းမရဘူးသမဉ္ဇစိတ်ကူးလေးနဲ့လည်းနေလို့မတော်ဘူးဘာတုံးဆိုတော့ဇာယတဘိက္ခွေမာပမာတ္တာဘိက္ခူရံတို့ဇာတာခန္ဓာကိုဥပဒနာရှိကြခန္ဓာပါလောကမာပမာရထဇာယသမီးစီပွားရေးကြောင့်မေ့မနေနဲ့ဇာယသမီးစီပွားရေးကြောင့်ဗါလဲခန္ဓာဥပဒနာရှိတဲ့အလုပ်ကိုဇာယသမီးစီပွားရေးကြောင့်မေ့မနေနဲ့ဩဘုရားခင်ကိုရမကြီးခန္ဓာဥပဒနာရှိကြပေးချက်ကြမှားနော်သာယသမီးစီဝါရဲ့ကြောင့်တော့ဩသာယသမီးစီဝါရဲ့ကြောင့်တော့မဲ့မနေကြနှင်းလို့လို့မှားထားပြန်တော့ဩတော်တော်ရေးကြည့်တဲ့စကားပါလားဆိုတော့ပေါ်မလာဘူးမင်းတို့ဒီလိုမလုပ်လို့ရှင်ဘာဖြစ်မလဲလို့မဲတဲ့အခါကျတော့မှပစ္စာတရားညောင်ဆောင်မလျောင်းဆက်တဲ့အခါကာလကြမှမင်းတို့ဒီတဲ့ခန္ဓာရရတရားညောင်ဆောင်မလျောင်းဆက်ရဥမာပဲကွာကိုယ်ရကန်းထဲမှာကိုသေးဖို့ရကိစ္စရှိကြသေးတယ်ကိုဗျမရှိကြပဲဘူးအဲ့ဒီရှိတဲ့အခါကျတော့မှဝိပရိသာရိနောဩငါသည်သာယသမီးရေးစီဝါရေးလိုက်နေတဲ့အတွက်ငါဖြင့်ခဲကြီးခက်ပါဘောလားလို့နှလုံးမသားရခြင်းရှိကြကုန်ဒီမှာဟုတ်ချာအဲ့ဒီချိန်ကြမှာမဖြစ်ကြကုန်လင်သာယသမီးရေးစီဝါရေးကြောင့်ဒီချိန်ကြမှာမင်းတို့ဒီပြည့်ကြီးငယ်မကြကြနဲ့အဲဒါပြန်ဥက္ကမကရေးမရှိဘူးလားရှိပါပါ1992ချိန်တော့မှန်ပါပါ gain ဒါပြန်ဒကာဓမ္မတွေဘုန်းကြီးနေကွာအားလုံးတန်ဃာတော်တွေရောဒီဒကာဓမ္မတွေရောသေယညောင်ဆောင်ကတော့သေယအိယာကတော့ဖြင့်ကျွတ်တို့ခမည်းတော်တွေ့ကြကျုံကြရမှာမလွယ်တမ်းပေါ့ဗျာမှန်ပါပါခုလိုဥပဒနာတွေကရှိမလားဒါနသီလတွေကချွတ်တဲ့ဥပဒနာအလုပ်ကလည်းမလုပ်ဖဲနေပြီဒီမှာဖြင့်ကိုယ်တရားပြန်မြင်ရတဲ့ကိစ္စလာလိမ့်မယ်ဥက္ကမောင်းမှန်ပါပါဗျာဒကာဓမ္မတို့ဘယ်လိုမြင်ရမှာလဲကိုယ်တရားပြန်မြင်ရတဲ့ကိစ္စတွေလာလိမ့်မယ်လို့မောင်းထွန်းနိုင်လို့မောင်းကိုတို့မှတ်ရမယ်မှန်ပါပါကိုယ်တရားပြန်မြင်ရတဲ့ကိစ္စဆိုတော့ဒကာဓမ္မတို့ဘယ်လိုမှလည်းပြောလို့တိုင်မင်းတော့အခုညီတောင်းလို့မရတဲ့ကိစ္စဆိုလို့တဲ့ဒကာတို့သိရတော့မယ်ဆိုတော့မရဏသာနာဆိုးဆိုးတယ်ဆိုတော့ဒေဂန်ဤသောပေါ့ဗျာနော်အဲ့ဒီဒီကံဒီရောကကိုကသာယသမီးစီဝါရဲ့ကြောင့်ဥပဒနာလုပ်ကြည့်အမေကြီးမေ့ပြီးကြလားသာလူလာမြောက်ဖို့သမီးနောင်နေရာချထားရေးဒါရီသာရေးဆိုင်ပြီးကြလားထိုက်တန်တဲ့ပုဂ္ဂိုလ်နဲ့အင်းမပြဘူးဒါရီသာလောင်ဝအောင်ရွက်ဆောင်ပြီးနေကြမယ်ဆိုလို့ရှိရင်ဖြင့်ဥပဒနာလုပ်ကချွတ်တယ်ပါလေမချွတ်တယ်ကြပဲအဲ့ဒီကဲဆိုချွတ်တယ်တဲ့ခါကြတော့မှဘုရားလည်းမနေတာသေးရသွားရတဲ့ကိစ္စကြီးကလေကျုံးလာနော်ကျုံးလာတဲ့အခါကျဘုံနဲ့လည်းမသေးသေးတော့ဥက္ကမောကြီးဖွင့်နေကြီးတွေမြန်လာတာဖွင့်နေကြီးတွေမြန်လာတော့မှဩငါဒီကားလို့ဆိုရင်တိရိစ္ဆာန်ဘုံသွားရုံနဲ့တနည်းအားဖြင့်ငရဲသွားရုံနဲ့ငါဒီသားရဲ့သမီးရဲ့ရှိခွားရင်းနဲ့အချိန်ပြုံးခဲ့တာလေအခုဖြင့်ကိုကျုံးနေပါတော့လားငါသွားမယ်လမ်းကလမ်းဆိုးကြီးနဲ့လမ်းကျန်းကြီးပါလားဆိုတော့ပေါ်လာသေးပါလားဒီအချိန်ပါပါဘောဘုန်းကြီးဒကာဓမ္မတွေအခုဖေးလိမ်ပြုပြင်ဆင်ရင်ပြိကရစီပွားတွေတုတ်တက်နေကြတာလေဆရာသမားတွေနေတော့အလုံးသံဃာတွေကဝန်တာကြပါလေတဲ့ပြင်နိုင်ကြတယ်ကန့်နိုင်ကြတယ်လူနိုင်ကြတယ်လူနိုင်သံဃာကြီးကြီးပွားတယ်ဆိုတော့ဝန်တာကြညာတော့လေလူရဲလို့ဟာနေတော့ကို့အတွက်မှလဲဒကာဓမ္မတွေမြေကြီးငယ်မကြရဘူးသေကန်နီးမှနော်ဒီကနေ့မရဏသနာဇောတွေသောလာတဲ့မှာခွင့်နေကြီးတွေမြင်ငရဲဦးကြီးတွေကလည်းတဘောပဲသူပြီးငရဲမေးတွေကတဟုံးတော့
တကယ်ကောမှနမိတ်မြန်လားမြတ်ရှိသေးဗလားဗျာတကယ်ဓမ္မတို့မသေးခင်မြင်ရတယ်လို့နော်စဉ်းစားနာထောင်ကြပါတကယ်ဓမ္မတို့အခုပြောတော့ငယ်ရေးကြာရမှာဆိုရင်လုံးလို့ဆရာဘုန်းကြီးပြောနေတယ်ဆိုတော့မှတ်လိုက်စမ်းပါအခုသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောတော့နောက်ဆုံးလေးမြဲရကြမှာဆိုလို့လုံးပင်တယ်လို့လုံးတာပါဆိုတော့တိုက်တွန်းကြံလို့ဘုရားခင်ကိုရမေကြီးကလည်းဟောဘုန်းကြီးတို့ကလည်းဖြစ်ဆိုပြီးပြောဒါကလည်းပိဋ္ဌာဘုံသွားမဲ့ပုဂ္ဂိုလ်ကြတော့ဒီကနေ့မှာပဲတောင်ကြီးတွေ၆ကြီးတွေ၆ကြီးတွေကြားကြီးတွေမြန်မကိုကောင်းသေးရဲ့လားဒီချိန်ကြတာမှာကိုမားကြတာတော့မသိဘူးလားဟောငါနေဆိုနေခဲ့လို့အသေးဆုံးပြန်တွေ့ပေါ့အနေဆိုနေခဲ့လို့ပါတရားဓမ္မတို့အားလုံးပဲနော်အမတန်ရေးကြည့်လို့ဘုရားသခင်ကိုရမရေး1990ချိန်တိုင်းတိုင်းပြီးကသုံးဖို့ဝစုလိုက်တဲ့အခါဒါတွေမှားတဲ့ဥစ္စာတရားတက်တို့သံမညာရေးလို့ဆိုကြမလားဗျာဘယ်လေးပါသွားဖို့ရနမိတ်တွေကမြင်ပြီးကလာလာတော့ဘုရားတရားတော့မဒီတောင်ကလည်းမတက်နိုင်မြင်ရတယ်ကလည်းမကောင်းဆိုတော့ဘက်သက်ကလေးလံပြီးမြေတွေတွေကဘုရားတွေပဲသိကြတယ်အတကားသိကြတာလားတဲ့ကိုကျိုးနေဖို့လို့ဝန်းနေတာလားကြောက်စရာကောင်းရင်တရားဓမ္မတို့အမတန်မှရေးကြည့်လို့ဆရာသမားလည်းကူညီဆုံးမနေတယ်ဆိုတာပေါ်ကြပါဒါခင်ဗျားတို့ကိုချောင်းနေတဲ့စကားလို့ဒီလိုမြင်နေအောင်ခေါင်းရ92ကြိမ်ဆိုတော့ဥက္ကမောင်6တာလားဟုတ်ပါဘူးအားတို့ဆရာခွန်ကြီးကတို့ကဥပဒနာအထုတ်စေခြင်းလုံးလို့လူကျင်တန်းတန်ဃာရေလူတန်းပိတ်ကန်းတာကိုပိတ်ကန်းစေခြင်းလုံးလို့ဒီလိုပြောနေတယ်လို့ဒီချိန်နေမอยู่ပါနဲ့ဘုရားကိုယ်တိုင်ဟောလို့ဆရာခွန်ကြီးတစ်ဆင့်ပြောတယ်လို့ဆိုတာလားယူလိုက်ပါတော့ဟုတ်ပါဘူးဩငါဒီသာသကိစ္စသမိကိစ္စခမွန်ကိစ္စတွေနဲ့လူကိစ္စတွေလိုက်ပြီးဒီကလာနေတဲ့အတွက်ငါဒီကိုရေကိုတာဖြစ်တဲ့အသေးပြောင်းတယ်လို့မလုပ်ဘူးပဲနဲ့အသေးဆိုးအနေဆိုးနေခဲ့လို့ငါ့အဖြစ်သွားရမယ်လမ်းကဖြင့်အင်းအသေးဆိုးအသေးပြီးဒီကလာနောက်ဖြစ်ရမယ်လမ်းကြီးရဖြင့်ကိုကျိုးနေပေါ့ဒါပဲပုဂ္ဂိုလ်မှာဖြစ်တာပါလိမ့်ဒီကရမသေခါနီးပုဂ္ဂိုလ်မှာဖြစ်ပါလိမ့်ဒီကရမတွေပဲပုဂ္ဂိုလ်ဖြစ်ပါလိမ့်အဲ့ဒါကြောင့်နဲ့ညီလေးကြဒီတော့တည်းကဟောကံဒီကံတချို့လည်းအသံလေးထွက်ပြီးကလာမကဲနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတာဥက္ကမလာသေးကြပါဘုရားတပည့်ချင်းလာတာပါလေခိုင်းဘယ်လိုနေခဲ့လို့ဘယ်လိုနမိတ်တွေရှင်ပါလိမ့်မလို့ဆိုတော့ဇာသမားတွေပြောကြတဲ့သကနာမတော်မှနဲ့အနေဆိုးနေခဲ့တဲ့အတွက်အသေးဆိုးဖြင့်ကျုံရပြီအနေဆိုးနေတဲ့အတွက်ကျုံရပြီကိုင်းတရားဓမ္မတွေအခုချိန်ဟာတို့တို့ကဲနိုင်ယူနိုင်တဲ့အချိန်ဆိုတာကိုသဘောကျကြကဲနိုင်ယူနိုင်တဲ့အချိန်တုန်းကကိုကဲကြပါဘာလို့ပါပါလိမ့်သူများကဲရမှာလားကိုကဲရမှာဩခင်ဗျားတို့ကချော်လဲမှာဆိုတဲ့အခါကျတော့ခြေတော်ကလေးများနောက်ပြီးများပြန်ဆုတ်လိုက်သေးတယ်အဲ့ဒါကိုကဲတာဟုတ်အင်းလမ်းကင်းလေးပါလေတွေ့တဲ့အခါကျတော့ကိုယ့်ကိုယ်ကယ်တာဖြတ်ခနဲ့ခုန်သွားလိုက်။အိုးအဲ့ဒီကယ်တွေကကိုယ့်ကိုယ်ကယ်တာမဟုတ်သေးပါဘူးဒကာရမတို့။ခင်ဗျားတို့အဲ့ဒါကိုယ့်ကယ်လိုက်ရတယ်ဆိုတဲ့လေးပဲခင်ဗျားတို့ရှင်းပါလေအဲ့ဒါကတော့နော်။ချော်လိုက်မယ်ဆိုတော့ခြေတော်ကလေးများဆွဲရရင်ဒကာရဆွဲမထုတ်ကြဘူးလား။အင်းဒိဋ္ဌိဆောင်သွားမယ်ဆိုကြပြကမတည့်ရ။ဒါဘုရုပ်ကယ်တာပါလေ။အဲ့ဒီကယ်ကဒီကံသာကြီးကဲတော့ကဲတာပဲမလဲမကွဲအောင်ကဲရတာဖြစ်တယ်အပေသွားဖို့အတွက်ကွဲကဲစေတာဟုတ်ပါရဲ့မလဲမကွဲအောင်လားကဲစေတာဥက္ကံဒီဥက္ကမောင်ကြီးတကယ်ရှိရရောက်သေးရအခုဘုန်းကြီးနဲ့တကွာဘုရားခင်ကိုရမကြီးဟောတော်မူတာကဖြင့်ကိုယ့်ကိုယ်ကိုဒီအချိန်ကစကဲပါမလဲမကွဲတဲ့အချိန်ကစပြီးဒီကလာကဲပါဟိုကဲကအကဲမဟုတ်ပါဘူးနော်ကဲဒါပြန်မပါလို့ပြမယ်ဆိုတော့ခန္ဓာကိုယ်ဥပဒနာရှိရတယ်